တညာလုံးမအိတ်ခဲရတဲ့ညာကြီးရဲ့ကောင်းပါလေကျွမ်းကျင်လွန်းလှတဲ့ဝတ်သက်တမနန်ကြားကလံကိုဆွဲနှုတ်အဲ့ဒီနှုတ်ချက်ဟာအသက်ပါလှကြီးရဲ့မင်းကလေးအကြည့်ဒီကတညာလုံးမအိတ်ခဲရတဲ့ညာပါကွယ်ခုတော့မင်းတွေမင်းပေါက်စားတယ်အကောင့်တရာလောက်ငါရှင်အောင်ကြီးတဲ့ကနေကစုံပေါက်ခုံထွက်ငါနှလုံးသားခင်ဗျာဖုံတူတူတဲ့လဲကြလူလဲထအဲ့ဒီတရေမျက်လုံးလဲလဲကလေးကိုလေအတောင်လဲစုကပ်ပြီးမကြည့်လိုက်ပါနဲ့အေယာဝတီတမြင်လုံးငါတောက်မိပါလိမ့်မယ်ကွယ်လာပြီးမောင်းပြန်ဒါခလုတ်ကိုနှိပ်လိုက်တယ်လို့ထက်ခနဲ့ညိနေတဲ့အကြည့်ငါရင်ကောင်းကြီးတဲ့အောင်ကနေပူကနေငုံထားမိချောကလက်ရာဘာတုံးကြီးဖြစ်သွားအသာကလေးအသက်ရှူအောင်ထားကနောက်ထပ်တားရောင်လက်ခနဲ့ဒင်းကလေးမျက်လုံးတစ်ချက်တကြည်ကင်မရာခလုတ်ကိုနှိပ်ချဖို့မမေ့နဲ့လက်ခနဲ့ဝန်းပဖလက်ရှ်ကန်ကျွမ်းသွားဒီမှာအလုံးလုံးနေရင်တရားတွေအကြီးပျော်ကုန်ရပါပြီကွယ်ဒီမှာတို့စင်းနဲ့ဒုက္ခလိုက်ရသလိုမသက်ချီဝိုင်းလက်သီးတွေမင်းရုပ်ပေါ်ဆင့်ဆင့်ဝင်လာဖျောက်ခနဲ့မှောက်သွားရပါပြီကွယ်ဒိုင်းကနေမိုးပေါ်ပြန်တက်ဒိုင်းကနေကြောက်သေးပြုတ်ကြညကြီးနဲ့မထီခင်ပြန်ထိလို့လို့မှာကျက်သွန်ကင်းပေါ်လူလှိမ်ပေးလိုက်ရ။အိုးဤဆန်ညညောငါတညာလုံးမိတ်ခဲ့ရတဲ့ညာကြီးပါကွယ်။ခုတော့ဒါရေးကျွမ်းကျင်လို့ဓမ္မရဲ့လက်တလို့ဒါဆွမ်းဆန်းနဲ့ခုတ်ချထပိုင်းပြက်ကျသွားတာမှန်ပေမဲ့လဲကျဖို့မေးခဲ့လို့ကပြောပင်တပင်ဖြစ်ခဲ့ရပါပြီကွယ်မင်းကလေးဘသူလဲဖျားဖျားဟောဒီငါရဲ့အုံကြီးဂုံဂုံခန်းခန်းမှာကွယ်မင်းကလေးဘသူလဲဖျားဖျားငါမှာပေါင်မုံဝယ်သွားရင်ပေါင်မုံဖြစ်ငါမှာလက်ဖက်ကြီးဝယ်သွားရင်လက်ဖက်ကြီးဖြစ်ရပေါ့မင်းကလေးဘသူလဲဖျားဖျားငါမှလဲထွန်သွားနွားမိတ်ဆိုစကားဘယ်ကားလိမ့်မလဲနွားဟုငေါမဲ့ကို့အတန်ကိုတော့ဒီမှာမေးကြံမဲ့ကောင်းပါပဲအသက်ရှူမဝသလိုလိုပမိသလိုလိုဟိုကွယ်တိမ်တွေအားလုံးငါကိုပေါ်ပြိုကျသလိုလိုပါကွယ်အချစ်ကလေးရဲ့ငါလေပင်ကြီးကိုခင်ပေးလိုက်ပါမယ်ကွယ်မင်းရဲ့ခြေထောက်အလှကလေးတစ်စုံနဲ့နင်းလျှောက်လိုက်ပါတော့အဲ့ဒီအချိန်ငါခမင်းမင်းအသက်ရှူတယ်လေးကအစမင်းကိုချစ်နေမိပါပြီကွယ်သူများမင်းကလေးတွေမတက်ဆွမ်းဘူးလေးရတဲ့ပြမင်းအပြုံးဝတ်မောင်ကူအတိအကျအပိုင်ပြုံးချက်တွေရှောင်းတခင်အပိုင်ပြုံးချက်တွေ ਨੇ အဲ့ဒါကကွန်နေလားခေါ်ရီကတညာလုံးမိတ်ခဲ့ရတဲ့ညာကြီးကကွန်နေဟာငါပေါချစ်တယ်ကွယ်လက်ကလေးကိုဝှေ့ရင်ပြီးတယ်လီဖုန်းနီနီရဲရဲလေးကိုဆွဲကနေဖန်းကင်လိုက်ပုံဟာလေလာလွန်လာပြီးရင်လာလွန်ချစ်တယ်ကွယ်တက်ကလက်အုတ်ထုတ်အညူကလေးခက်ဆွေဆွေဆောင်းလို့မထင်မဲ့မြင်ဟန်မျက်နှာရတန်လေးနဲ့ပခုံးသားကိုလိုက်ကျက်ခွတ်တွေတွန့်တယ်လို့တွန့်တွန့်ပြီးစကားပြောတတ်တဲ့မင်းကိုဟန်တဲ့ကလေးငုံထားပြက်လိုက်ချင်တော့တာပဲချစ်တယ်ကွယ်
ဆောင်းဘောက်ခွေးပေါက်စလေးတွေနှုတ်စာလို့ချမ်းလို့တအိုင်အိုင်မင်းကလေးကိုမမြင်ရရင်လေဆောင်းဘောက်ခွေးပေါက်စလေးတွေလို့ငါမလဲတအိုင်အိုင်ရေပါချစ်တဲ့ကွယ်အလကားနေရင်သွားတိုက်စီကိုဖြစ်ဖြစ်နေတော့တာပဲချစ်တဲ့ကွယ်တက်တစ္ဆာကျွန်းကလေးလိုအုံဆိုင်ဝေစာမောမောဖောင်ကားနေမိကိုလုံးကလေးမှာအပြိုစင်သွေးကလေးတွေဗရမြားကြီးလိုတပြက်ပြက်စီးလေနေတာအဲ့ဒါကလေးကိုလဲဒီကတညာလုံးမိတ်ခဲ့ရတဲ့ညာကြီးကချစ်တယ်ကွယ်မင်းကြီးလိုက်တော့လေးမပါကြီးတောင်းလိုက်ရသလိုချစ်တယ်ကွယ်အမေဒင်းကလေးရဲ့လှကုံကြီးကြောင့်ရင်မနေနိုင်တဲ့တားရင်အောင်ကြီးကြောင့်ရင်ချစ်မိတယ်မိချောင်းကြောက်ခတ်ပန်းယုံလိုမင်းစပင်အောင်ကလေးအမွှေးဖွားဖွားရှင်ကလေးများတိရက်တက်ခတ်ပေါ်ဆော့ကစားသလိုမင်းလေတိုင်းပေါ်လှုပ်ရှားလို့ချစ်တယ်ကွယ်ဂျွိုင်းချက်ကလေးနဲ့တောင်းရင်ပန်းပွင့်လို့ဟန်နဲ့စပိုင်းပေါ်မင်းကိုယ်တည်းကလေးဝေကနေဝဲပြန့်တက်လိုက်တာများငါတကူလုံးတုံးတန်းထီထီပေါက်ကုန်ရပါပြီချစ်တယ်ကွယ်တလုံးချင်းခုံမောင်းနေတယ်တလုံးချင်းတလုံးချင်းခုံမောင်းနေတယ်မင်းရင်အောင်မင်းတင်သားတွေတလုံးချင်းခုံမောင်းနေတယ်ဟောရီကဘာကြီးပုံမဲ့ဘလုံးမြစ်တွေကရေစီးကျန်းတဲ့လေငါထမ်းရထမ်းရပါကွယ်မင်းကိုချစ်တယ်ငါလာမယ်မင်းချေဝမုံအင်္ဂလိပ်စီအဲ့ဒီကြောက်ကြောတုံတုံကလေးလိုမင်းနှခမ်းသာတုံတုံကလေးစီမင်းကိုချစ်တယ်အသေးနှလုံးကိုခလုတ်တိုက်မင်းကလေးအာပနင်းစလင်အလုံးတရာထိုးထားသလိုနာလာကြည့်ရဲ့မင်းနာမည်လေးခေါ်နေလိုက်လို့ငါပါလေယထာမမီကားမမီလေရင်မြမမီတည်ခြင်းတရားမမီမမီဘူးဘာမှမမီတော့ပါဘူးကွယ်အချင်းမရှိပဲဝိမပြီးနောက်တနေ့ကိုကလုံးနာကျင်ကြံရစ်သူလိုတဘဝလုံးယူပါကွယ်လဲဆွဲမဟုတ်ဘူးဒီကုံကလေးမဟုတ်ဘူးဆွဲခြင်းကလေးငါအသေးနှလုံးကိုထည့်ဆွဲသွားဖို့ဆွဲခြင်းကလေးပဲယူသွားပါခွေကဘာကြီးကျွန်တော်လဲမှားတော့မယ်သူ့အသေးကအလွန်ကိုထွားပါတယ်ချစ်ချက်ချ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 လာနေပြီလာနေပြီလှပတို့တပင်ကလေးတပင်လုံးတအုံလုံးရွေလာနေပြီအဝေးမြင်ခွင့်ပေမဲ့ထင်လင်းလှကြည့်ရဲ့ငါဟာနာယီအိုကြီးတလုံးထဲကမြည်တံဖြစ်တက်ကလောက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 ်ငါရင်အောင်ပေါ်ငါရင်အောင်ကြီးပေါ်မြင်းမြိုင်ကွန်းလိုတဘောထားတက်ကလောက်တက်ကလောက်ဒူကလေးလာနေပြီငါရင်ထဲမှာတက်ကလောက်နီးလာပြီနီးလာပြီတဖြည်းဖြည်းမနှင်းမမြန်ကလေးမမြန်မနှင်းကလေးငါဟာကောင်းပိုင်လိုမင်းစီးသမားဖြစ်
Ding da da, ding da da, ding da da, ding da da. Ngaha drama pondi tama pika. Ngaha ye on ngaha pianti mi. Loka ji chachin limpidwa, loka ji chachin maulai. Loka ta ji chachin limpid. Ngaha chima nyamishibu. Bebuwa ga tuile tila.ဒင်းလေးကိုချမိအညာထရပါမင်းကလေးရဲ့ရင်းတင်းခအတိုင်းအတာဖြင့်ဂရင်းနှင့်ဆံတော်ချိန်ပေါ်မင်းကလေးရဲ့ရင်ဘက်ကျယ်ပြီးထွားလို့တလန်လုံးမွေးသွားတယ်မင်းကိုယ်နှံ့တွေကြောင့်လမ်းမှာမွေးခွင့်ရလာပြီဒင်းကလေးလာနေပြီ။ဇပင်ကလေးခါလိုက်တာကဗျာ။မင်းကလေးတစ်ချက်ပြုံးလိုက်တာငားလေရာထွက်တီးနံနေအကုန်လုံးဖွင့်ထွားကြီးမားကုန်ရပါပြီ။မင်းကလေးဟာပွဲတော်တဲကမြို့ကလေးပေါ့။မင်းကလေးမျက်ခွန်ပေါ်ငားနေခိုပြရစီတော့။မင်းစင်ကဇပင်ကလေးနမ်းပြီးမှအသက်ရှင်ရမယ်သူပါကွယ်ချစ်တယ်။အော်ကောင်းနေတဲ့လမ်းကြီးဖြောင်းသွားပုံလာနေပြီငါ့ຫນွေဥပေါအစ်စ်ဆက်ဆက်ကလေးလာပြီလာပြီငါ့ຫນွေဥပေါကလေးလာနေပြီပန်းမွန်တန်တစီစီပေါက်ပွန်တန်တိုင်းကနေငှက်အမျိုးမျိုးပြန်ဝဲပုံနဲ့တီးရွက်တွေပြန်ဝဲကြအတီးတစ်အရွက်တစ်တွေပြားကြီးရွှဲကြတော့အလင်းလှအလင်းပြည့်ပြည့်ချော်ချော်ကလေးပြားအောင်ဗရန်ဒီအရက်ထွေတွေနဲ့တောက်စားအဲ့ဒီလိုຫນွေဥပေါက်ကလေးအဲ့ဒီလိုຫນွေဥပေါက်ဒင်းကလေးလာနေပြီမိမဆိုတာဒီလိုဝတ်အားခက်များများနဲ့မှပေါ့ခြေထဲကလေးဝိုင်းအောင်လက်ပန်းခင်းရောက်ခြေထောက်ဥဥကလေးမှာရွှေလိန်မော်ရီဖနက်နဲ့တင်တတော်ဆိုင်ခင်တခင်လိုခြေတလုံးဝဝကစ်ကစ်မှာမွေးငင်းနုကလေးတွေစီရီလေကပတ်သက်လိုက်တိုင်းစီချက်ညီညီကပြီးရင်မြင်ရမှာကရွှေပိုးကောင်ကုတ်သားရောင်လုံးကြီးလှိုင်းဤလိုဒင်းကလေးပေါင်သားပေါ်ဤလိုပြီးရင်ဆွေွေးကြိုက်ပြီးရွှေဘော်ထိုးပြီးပလေတုတ်ပြီးပလုံးလိုလုံးချစ်ဝန်းဖူတဲ့တင်သာတင်းတင်းကလေးရွာလို့ပြီးရင်ခါကလေးခါသားကလေးခါလို့ဒီခါလေးပဲဖြစ်မှဒီကဘာကြီးကိုဆွဲကင်လှုံရမ်းခဲ့တာဒီခါလေးပဲဖြစ်မှဒီကဘာကြီးကိုဒီဒီနေစီခဲ့တာဒီခါကလေးပဲဖြစ်မှဒီကကောင်ကြီးရဲ့အသေးကလေးခဲကလေးလိုရေပေါ်ရှက်ရှက်ပြစ်ကစားတာဒီခါကလေးပဲဒီခါကလေးပဲတိတ်တေကြပါတယ်အဲ့ဒီခါကလေးပဲပေါ့ရေကြကြင်မုန်းမောက်ပြီးခုံခုံကလေးကြံရစ်ခဲ့ထွန်းတစ္ဆာတောင်းခုံမမှုလိုရင်သားတင်းလိုအဲ့ဒီဝမ်ပရင်သားအထက်မှာပေါ့ဂျဲလီရင်တွေဂျဲလီရင်တွေတစည်းပြီးတစည်းပြက်ပြက်ကြာကြာမျက်နှာလုံးမြင်လေးဝမ်ပဟုတ်တယ်ဒင်းကလေးမျက်နှာနှလုံးသားဂျဲလီရင်တွေတစည်းပြီးတစည်းပြက်ပြက်ကြာကြာလုံးမြင်မေမေသားမလဲဒင်းကလေးမျက်နှာလွင်မြင်ပေါ်ဘဝတစ်ခုလုံးပြက်ကြရလေရင်တစည်းပေါ်မိုးဆက်ဆက်ကလေးရွာပြီးကစားနေရောင်ဝါကစပော့လိုက်တစ်ခုလုံးထိုးပြထားငှုပင်ဒီငှုပင်ကငှုပွန့်ငှုဖက်တွေတစ်ဖြာဖြာခါဆင်းပုံမျိုး
သင်ကလေးလှမ်းလျှောက်လို့လာနေခဲ့ပြီ။ဒါဟာငါ့ຫນွေဥပောင်းအတစ်ဆက်ဆက်ကလေးပေါ့။ဒါဟာငါ့ကော်ဖီကင်ထွေထွေထက်ထက်ကလေးပေါ့။ဒါဟာငါ့အသည်ပလုတ်တုတ်ဖြစ်ပုံရှုမျောခင်လေးပေါ့။အမေ16အောင်သာအလေးချိန်ရှိရဲ့သားရဲ့နှလုံးသားလေးဟာသူ့ကလေးလှုပ်ကစားမှပျော်ရတဲ့သူ့လက်ထဲကပလုတ်တုတ်ကလေးဖြစ်နေရတာဘယ်ရှိကုလို့ဇလဲဟင်ဒါပါလဲဒင်းကလေးအတန်လေးလက်ကလေးနဲ့ပွေယူလိုက်တယ်လို့ပေါ့ဖိတ်စာငါအတန်လေးပါအကြောက်တရားနဲ့မွေးဖားလာသမို့အတန်ဖြစ်ုံဒင်းလေးပေါ့ဖိတ်စာပါဖိတ်စာပါဘေးဒင်းကလေးအတန်မှာငါတောတာယုံတစ်ခုလုံးပန်းယုံတယုံဖြစ်သွားငါအသည်နှလုံးငါဘဝမင်းမြတ်ဝင်လေတဲ့ပြစ်ထဲမှုပြန်ဆွဲနှုတ်ကြည့်တော့အသည်နှလုံးရောဘဝရောတစ်ခုမှပြန်ပါမလာတော့ဘူးမြေဘ ᱹ အောင်တွန်းတဲ့ခြေထောက်ကျွန်ကြားခဲ့သူမဟုတ်ဆိုခင်ဗျာပြန်ဆွဲနှုတ်တော့ခြေထောက်ပြန်မလာတော့တလူလေးဒါပေမဲ့ချစ်တယ်ကွယ်ငါအိတ်ကြီးတယ်ငါအကြီးရဲ့အချစ်တွေပါတယ်ငါအသားတွေပွတ်သက်တိုက်ခတ်သွားတဲ့လင်းမှာကအချစ်တွေပါတယ်ငါအဆုတ်တဲ့အချစ်တွေပြေဖုံအချစ်တွေနဲ့ငါအဆုတ်ကြီးပြေဖုံလို့ဒင်းကလေးတွန်နေစီးစင်းပုံဟာတတက်လုံးငါမှချစ်မှားရင်းလေအလကားပါဘဝတလျှောက်လုံးတော့ချစ်မှားရင်းတင်တာပေါ့ညာဥက္ကလာဟိုမကငါမိတ်ဆွေဖနှက်ချုပ်ဓမ္မလေးရေငါအသေးနှလုံးကိုပေးပို့လိုက်ပါရဲ့အလားဆုံးဖနှက်ကလေးတရံအမြန်ဆုံးချုပ်ပေးပါသူကလေးစီးဖို့ပါခွဲတယ်လီဖုန်းရှင်းထဲမှာလဲငါမင်းကိုရှာတယ်တယ်လီဖုန်းလေးထဲမှာလဲငါမင်းကိုရှာတယ်မိုက်ခရိုဝေ့စလောင်းကြီးနေမှာများမင်းကိုရိတ်ခုံရောင်ရှိမလားငါမော့ကြည့်အနံ့ခံမိတယ်စာတရားကိုလဲအကြောင်းကြားထားပါတယ်သူကလေးကိုတွေ့ရင်လေအမြန်ဆုံးတရင်ပူပါလို့အလားဆုံးစာပန်းကွက်ကလေးတွေတစ်ခုပြီးတစ်ခုငါစိတ်ရဲ့ပိတ်သားပေါ်ငင်းတိုးခွဲခဲ့ပါလားကွယ်တရားလေးပူနွေးနေပုံဟာလေမင်းကိုယ်တဲ့အနှွေးတက်ကလေးလားတရားလေးစားမိတုန်းခါငါခံစားရပုံများဖျော်ပြဲအုပ်ပုံတွေလိုငါမှအင်ထရိုဗီတွေမြင့်ကုန်ရပါပြီကွယ်ခဲရန်ချွန်ဆက်ထဲကထွက်လာစခဲဆန်လို깟ခဲပါကွယ်အဲ့ဒီတွားထက်ထက်ကလေးတွေနဲ့ငါအသေးနှလုံးကိုလေ깟ခဲပါကွယ်အိုးဘာဖြစ်လို့များမင်းညာကိုငါချစ်မိပါလဲဒါငါမမျော်လင့်ခဲ့ဘူးဒါငါမျော်လင့်လို့မဟုတ်ခဲ့ဘူးလုံးလုံးမဟုတ်ခဲ့ဘူးသူစံလှကြည့်ဒါငါမသိခဲ့ငါနှလုံးသားဘာဘီကျူးမိဖို့ဖြစ်လိုင်းတက်ဝင်ပြေးပင်လေရင်ဝင်ဘသူတိတယ်လဲဘလောက်ကောင်းလဲဆိုတာစိတ်ကူးရင်နေတော့ရင်မဘောကြက်ပေါက်ဆာနီနီရဲရဲလေးတွေရုပ်ရည်ရဲ့ပြုတ်ကျလန့်ခုံဥရီရားလို့ငါမှဥရီအထက်ထက်ရားလို့စိတ်တစားဆေးရုံကရင်ပေါ်မှာတယ်ငါ့ကိုလူတွေကပြောကြဘယ်ဟုတ်ရမလဲငါဟာမေတ္တာလမ်းပေါ်ရောက်နေတာပါအိမ်နံဘက်က1500လေးလူတွေကခတ်ပါတယ်ဒီလောက်ရိုးရိုးစင်းစင်းလေးတောင်မတိကြချေဘူး
ခတ်တယ်အိမ်မက်တွေ60မက်ညချရင်အိမ်မက်ထဲမှာတဝါဟာကြီးဒင်းကလေးနဲ့အချင်းနဲ့ပတ်သက်ရင်နပိုလီယံဆိုတဲ့ကောင်ကငါပဲမိမလဲမျိုးတွေရွာတွေတမျိုးပြီးတမျိုးရပြီမဲ့သိတယ်မဟုတ်လားဒင်းချစ်သူဂျိုးဆက်ဖင်းစီတော့နပိုလီယံဟာကြာဆုံးခဲ့တယ်မဟုတ်လားငါကတော့ငါချစ်သူလေးလက်ထဲမျိုးတွေရွာတွေအကုန်လုံးပုံပေးထားတဲ့ကောင်ဘယ်ကောင်ရှင်ရဲတလဲညာညာအိမ်မရဘူးကွယ်အိတ်ခမ်းခမ်းစည်းလေးကိုလေသေးလေသိုးတိုင်းကြည်စမ်းမင်းအပြုံးအရင်မဲမွေးလာကောင်းကင်ကိုမော့ကြည့်တော့မင်းအပြုံးလေးကောင်းကင်အပြည့်အတဲလေးမင်းကလေးဟာလာမင်းအတစ်ပါကွယ်တိပီတိပီမင်းလေးကြောင့်ဒီကောင်ရင်ခုန်မုန်းလုံးပြီငါအချစ်စိတ်တွေလွတ်ပြစ်မရတော့ဘူးဆိုသွားနှုတ်ဆရာကမနာမကျင်အောင်ကျွမ်းညမ်းကျင်ကျင်သွားနှုတ်ပုံမျိုးခံရသွားတစ်ပြုံလုံးကုံသွားပေမဲ့ငါမှသွားတွေရှိတယ်လို့အားကုန်ပြုံးပြီပြည့်ရဆရာမရှိအောင်ပဲငါအဖြစ်ကဆိုချစ်တယ်ကွယ်မိုးအတစ်တွေရွာသွန်းဖြူရှိအစ်စ်တွေမြစ်ဖြစ်ဒါငါရင်ကွန်လေးအဆုံးရဲ့အဆုံးခုံခုံပေါ်မှာဒါဘဒုကောင်းရင်လဲလေဝင်းပဝင်းပမဲအပြူကြီးကလေးဘယ်လဲဘယ်ရောက်သွားပြီဒဲလေအဲ့ဒါဟာအပင်ပေါက်သွားပြီလားကွယ်ဟေးကောင်းကင်ပြားလေးငါ့ကိုတခုခုပြောသမ်းမှာပြောခဲ့စမ်းမှာဟောဒီကတွေးခဲတခဲကိုပြောခဲ့စမ်းမှာအနာတခုကိုအနာတခုနဲ့ကုသရတယ်လို့ဒီတွေးခဲတခဲကိုလေပြောခဲ့စမ်းမှာခုတော့ဓာတ်ပေါက်ဝိဇာရဲ့ဓာတ်ပေါက်ချက်တွေတဲ့ငါ့မှာအသေးတရားရကျက်ကြီးတပြန်းပြန်းမှန်နေကွယ်ဓာပေါက်ချက်တွေတဲ့ငါမှလောကရန်တရားကိုတွေ့ငါအသေးကြောက်ရှိခဲလေးဖြစ်ကြံရစ်ခဲချစ်တယ်ကွယ်ငါအသက်မင်းကလေးလက်အနံထားအထက်ထက်ခွဲစိတ်လွှာချတလွာပြီးတလွာလွှာချအိုးတဲခွဲဆက်ကလေးရဲ့တိတ်ပန်နေကြမင်းပြူစားငါရင်ကောင်းကြီးတစ်ခုလုံးရန်သူမာလေးရဲ့အချက်အခိုးတွေအလေးလိုက်အလေးလိုက်ထကုန်ရပါပြီငါမှာချစ်ပြင်းချင်းချစ်ရင်ချစ်တယ်ကွယ်ငါ့ကိုဘဝကူးသွားပြီလေလူတွေဟာအတော်ကြီးကိုခတ်တယ်ငါမပြောဘူးလားအရာရာဟာတွန့်လင်ကောက်ကွေးပြီးတင်းမွားသွားယုံကလွဲပြီးဟော့ဟုန်နေအောက်မှာဘာမှမစမ်းတစ်ဘူးဆိုတာမတိကြရှာဘူးဒီမှာပြောလိုက်မယ်တွေ့လားအစ်စ်နဲ့နှလုံးသားကိုပတ်မှလူဟာသေးတာမဟုတ်ဘူးပန်းတပွင့်ရဲ့ဝတ်မုံတမုံနဲ့ထီလဲသေးတယ်ဆိုတာဒင်းတို့တိတွားစေရမယ်တညာလုံးမဟုတ်ဆယ်ဘဝဆယ်ညာလုံးမအိယာယာချစ်နေမှာပဲတိกว่าတိกว่าချစ်တဲ့အကြောင်းကိုတဘဝလုံးအကုန်ခံပြီးအကျဲကြီးអော်ပြောသွားတဲ့កောင်ဝန်စားကြလားអော်ပြောလိုက်မယ်ချစ်တဲ့အကြောင်းကိုអော်ပြောလိုက်မယ်ဒင်းကလေးတစ်ခုလုံးချစ်စရာကြီးပဲချစ်တဲ့အကြောင်းကိုအကျဲကြီးအော်ပြောလိုက်မယ်အချစ်နိုင်ငံကိုလက်မှတ်အမြန်ထုတ်ပေးပါကွယ်ဝမ်းပါပါဝမ်းပါပါငါအသေးနှလုံးဘတ်တယ်ကလူးကျဲကလေးရဲ့ဆွတ်ဆူဆူထိုင်း
ငါမှထွန်းထွန်းလူငါအချစ်တွေတိတ်ခိုးကြီးထွန်းလဲ။အိုးတိတ်ခိုးကြီးပါလားကွယ်။တီကြခုငါအချစ်သူလေးရင်အောင်နဲ့တနေ့ကအကျိန်တသိန်းတီတီခုံပေါက်နေတဲ့အသေးနှလုံးကငါအသေးနှလုံးစစ်စစ်ပဲ။တငယ်ချင်းတို့ရေဘုရားသခင်စားနေကြတော်ဝင်တဲ့အစားအစာကိုကိုက်ချီဖို့ကြိုးစားတဲ့ခွေးတကောင်ရဲ့ဇက်လို့မှတ်လိုက်ကြပါတော့ကွာမောင်ချွန်းနဲ့